အားလုံးပဲမင်္ဂလာပါကျွန်တော်ပြည်သူ့အမှန်ငါးဦးတန်စီစီကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့ဒါကျွန်တော်တို့ဒါတောင်ပိုင်းမှာဆိုရင်ခုဆိုဒါတော်တော်လေးလုံလုံဖြစ်လာပြီပေါ့နော်ဖြစ်လာပြီအချို့ကလည်းတောင်ပိုင်းဆိုအားမရကြဘူးပြောကြတယ်ဒါပေမဲ့ကျွန်တော်မြေပြင်မှာသွားတဲ့အခါမှာလည်းဟိုအားမရစရာတစ်ချက်အမှလည်းမတွေ့ခဲ့ဘူးပေါ့နော်နေ့စဉ်နဲ့မြတ်ဒါကျွန်တော်တပ်ဖွဲ့တွေအလုံရှားနေကြတယ်အဲတိုက်ပွဲတွေဝင်နေကြတယ်အဲပြီးတော့မတက်လာတာပဲရှိတယ်ပေါ့နော်အဲဒါမဲ့လည်းအားမရဘူးဆိုတဲ့အကြောင်းနေရာတော့ပြောနေကြတော့မယ်ပေါ့နော်အဲဒါကြောင့်မလို့အခုနောက်ဆုံးသိရတဲ့ဟာလေးပေါ့နော်ကျောင်းအောင်စရာနဲ့ပတ်သက်လို့ပုံမှာကျောင်းအောင်စရာနဲ့ပတ်သက်လို့ဆိုတာရှေ့မှာသူကအောင်စရာကနေပြီးတော့ပြန်ပြီးတော့ဒါပြန်ဆုတ်သွားတယ်ဆိုပြီးတော့သတင်းတွေတက်လာတယ်လည်းရှိတယ်တကယ်တကယ်ကြာအောင်စရာပြန်ဆုတ်သွားတာမဟုတ်ဘူးထုတ်နှုတ်သွားတာပုံမှာကျောင်းသိရတော့လေနော်ထုတ်နှုတ်သွားဒီအင်အားတွေကနေမှသူကနောက်ထပ်အင်အားတစ်စိတ်တစ်ဒေသကိုထုတ်နှုတ်ပြီးတော့သူကအဲဒဝဲတို့ဘာလို့ဘက်ကိုပို့ပြီးတော့သူကကာဘာလောက်တဲ့ပုံစံမျိုးပြီးရင်ဒါစစ်တောင်းမြက်ပက်ချမ်းကိုပြန်ပြီးကာဘာလုတ်တဲ့ပုံစံမျိုးအဲလုတ်သွားတာပေါ့နော်တကယ်တမ်းကျတော့အောင်စရာကြီးလုံလုံဆုတ်သွားတဲ့ပုံစံမျိုးတော့မဟုတ်သေးဘူးဒါပေမဲ့အောင်စရာကအောင်စရာနဲ့မတူတော့ဘူးဆိုတဲ့ဟာလေးတွေပေါ့နော်ဆလာတော့ကတော့အောင်စရာအောင်စရာနဲ့လာလာပဲပေါ့နော်ဒါပေမဲ့ရောက်ခဏကြီးကျတော့ကြွက်တေလို့ဖြစ်လာကျွင်းနေတူအဲ့အချိန်တွေကိုလည်းတိရလောက်လေးပေါ့နော်အဲ့ဒါနဲ့ပတ်သက်လို့အောင်စရာမဖြစ်ခင်ပေါ့နော်ဟုတ်အောင်စရာမဖြစ်ခင်ဟိုးဆဆပြီးတော့တော်လန်ကြီးဆတဲ့အချိန်မှာဟုတ်တော်လိုင်းဆဆခြင်းမှာဒီငင်းရဲတော့ဆန္ဒပြတဲ့ပြည်သူလူထုကိုဟိုဆပြီးတော့မှလုံညုံရေးဆပေးခဲ့တာကတောင်ပိုင်းကဆခဲ့တယ်ဗောနော်တောင်ပိုင်းဆပြီးပေးခဲ့တယ်အဲ့နောက်မှာလေခေကောလေခေကောမှာဆိုလို့ရှိရင်တကယ်ဦးကိုဒါဟိုလေခေကောမရောက်ဘူးရင်တော်လိုင်းမပြီးသားဘူးလို့တော့တချို့တွေပြောကြတာဗောနော်ပြောကြတာဒါပေမဲ့သူကသူနီးသက်ရအောင်တော့ရှောင်ကြတာဗောနော်ဒါပေမဲ့လေခေကောင်ကအများဆုံးလာစုတယ်လို့ပြောကျင်တာပေါ့နော်လေခေကောင်ကအများဆုံးလာစုပြီးတော့လေခေကောင်ကြီးကာဘာရောက်အောင်လို့လေဒါဆက်ပြီးလုပ်ပြီးခဲ့တာလေတောင်ပိုင်းပဲလို့ပြောရမှာပေါ့နော်အဲ့ကနေတောင်ပိုင်းကနေတကယ်ကို PDF မြောင်းသားကိုလက်ခံပြီးတော့မှတကယ်အခြေခံတင်တန်းနေပြီးပြီးတော့မှတကယ်အလုပ်လုပ်ပြီးခဲ့တယ်လို့လေယူဆလို့ရတယ်ပြောလို့ရတယ်ပေါ့နော်အဲ့တော့အဲ့ကနေဒီတောင်ပိုင်းကအဲ့ဒီအချိန်မှာကိုက CDM ဝင်သေးဘူးမဝင်သေးတဲ့အချိန်မှာဒီတောင်ပိုင်းကိုတက်ဖို့အတွက်ကိုတို့ကအဲ့တော့ဘယ်မှာလဲဆိုတော့တက်မှာငားမှာအကူကကမာမောင်းနဲ့ဂနိုင်ကြီးဂျားထဲမှာပေါ့နော်ဂနိုင်ကြီးဂျားထဲမှာအဲလမ်းလုံးကြီးကိုကမိုင်40နဲ့မိုင်40ရွာကနေပြီးတော့မှဒီဟိုကဂနိုင်ကြီးတရားဂျားထဲဂနိုင်ကြီးကူးတဲ့ချောင်းတရားလေးရှိရလေရာဘာဂျန်အကျော်လေးမှာအဲအဲ့တရားရှိရအဲ့တရားအထီးကိုကမိုင်40နဲ့အဲ့ဂျားထဲမှာကိုကကိုစစ်ချောင်းကတာဝန်ယူရတာပေါ့နော်တာဝန်ယူအဲ့ဒီကနေကိုတို့ဒီဟိုမှာ2022အဲတလာပိုင်းထဲမှာကိုတို့အဲ့ရန်နေပြန်ထွက်လာ။ဟုတ်။ထွက်လာပြီးတော့မှဒီတက်မဒီ6ထဲမှာပဲကြိုင်းစိတ်ကြီးအဲကြိုင်းစိတ်ကြီးကနေကြိုက်တုံကိုရိခပုံအောင်။ဟုတ်။ရိခပုံလား6ရက်ကြာခဲ့တယ်ဗောနော်။6ရက်ကြာတဲ့အချိန်မှာကိုကဘာလုပ်ခဲ့ရလဲဆိုတော့အဲ့ဒီဂျားထဲမှာခုတ်ခွားနေကိုကဒီဟိုဟာဂျားထဲမှာကြိုက်တုံဂျားထဲကလမ်းလုံညိုရေး။ဟုတ်။အဲ့ဒီမှာဘာလုပ်ရလဲဆိုတော့ကိုကကျန်သူတက်ခွဲမှုကိုဖုံးဆက်ပြီးတော့မှကျွန်တော်ဒီ6ရက်ပဲကျွန်တော်ခွင့်ပြုကျန်တဲ့ရအကိုကြိုက်တာလို့ဟုတ်ဟုတ်အဲဒီလိုမျိုးထိဒါဟိုဟာလုတ်ခဲ့ရတာပေါ့နော်ဟိုညှိနှိုင်းပြီးတော့ညှိနှိုင်းပြီးတော့မှရိတ်ခရောက်ဖို့အရေးကိုညှိနှိုင်းပြီးလုတ်ခဲ့ရတာပေါ့နော်ပြီးတော့အဲ့ဒီကနေကြိုင်းစိတ်ကြီးကကြိုင်းစိတ်ဒီကြိုက်တုံမှာရိတ်ခပုံလဲပုံပြီးွားရောကိုတို့ချက်ချင်းပြန်ဆွဲချအဲရိတ်ခပုံနဲ့ကားရင်လည်းပဲအဲ့တော့ဆေးကားနဲ့မပုံရဲဘူးကြီးဒီအရက်ဆယ်ဘင်းကားကြီးတွေနဲ့ဟုတ်ဟုတ်အကားကြီးနဲ့ပဲပြန်လိုက်လာအဲ့တော့အချင်းနေတော့အဲ့လိုအဲ့တော့အချင်းနေအဲ့လိုအဲ့ဒီကနေပြန်ဆင်းလာပြီးတော့မှချက်ချင်းလေခေကောကိုပို့တာဟုတ်လေခေကောပို့တဲ့အချိန်မှာလေခေကောကတော့တိုက်ပွဲဖြစ်ပြီးပါပြီပေါ့နော်လေခေကောဖြစ်တာဒီဇင်ဘာ15ဒီဇင်ဘာ15ဆဖြစ်တာဒီဇင်ဘာ15ဖြစ်ပြီးတော့ကိုကတလာမိုင်း73ရက်နေမှာလေခေကောရောက်တာဟုတ်အဲ့မှာလေခေကောကိုပို့တာဘယ်လိုပို့လဲဆိုတော့ကိုတို့ကော့ဂရိတ်ကနေပြီးတော့မှတင်ငန်းညင်တော့လမ်းလျှောက်ခိုင်းဟုတ်ည7နာရီကော့ဂရိတ်ကနေထွက်တယ်ညာရှင်းနိုင်ကော့ဂရိတ်ကလမ်းလျှောက်ပြီးထွက်ရတယ်နော်ဟုတ်ဟုတ်ဘာမှမပါဘူးဘာမှမပြီးဟုတ်ဘာမှမပြီးမပြီးတဲ့ခါကျတော့အဲ့ဒီလမ်းကြီးကသူကဒီအာရှလမ်းကြီးဆိုတော့ကားရီသွားနေဟုတ်ကားရီသွားနေညီလမ်းပြီးကြီးမြောင်းနေရတယ်ကိုရီးကလမ်းလျှောက်တာရင်းနှုံးမြောင်းနေရတယ်ဟုတ်လမ်းလျှောက်လမ်းလျှောက်တဲ့ချိန်မှာလျှောက်တော့ရှေ့ကကားတည်းလာပြီးကားမီလာပြီးဆိုတာနဲ့အဲ့မြောင်းနေမှာအကုန်လုံးဝင့်နေမမြင်အောင်လို့ကိုရီးကမမြင်အောင်လို့ကိုရီးတက်လာတာကိုမမြင်အောင်လို့ဟုတ်ပြမြင်းစနိုက်ပါနဲ့အပြစ်ခံရမှာကြောက်လို့ဟုတ်ဟုတ်ဒီလိုမျိုးကွာဖြစ်ခဲ့တာတောင်ပိုင်းကအဲ့ဒီကလေးကဒီကော့ဘရာကဗိုဒါဘောလို့ဆိုတာကအဲ့ဒီကလေးကနေပြီးတော့မှကိုဒီဒီဟွာရဲ့ဆကဆရဲ့ထိုးစစ်ကိုအဲ့ဒီကလေးကဟန်တာခဲ့တယ်ဟုတ်ဟုတ်ဟန်တာခဲ့တယ်အ
အဲ့ဒီကနေအခုဆိုလို့ရှိရင်ဒါအောင်တရားစီချောင်းကြီးထိုးလာပြီဟုတ်အောင်တရားစီချောင်းထိုးလာတဲ့အချိန်မှာဒါပုပ်ကိုရေးယင်းကြီးလို့ပေါ့နော်အဲကိုနဲ့ဗိုလ်သားဘောနဲ့ပုပ်ကိုရေးယင်းကြီးလို့ဒါလင်း तू ကတချို့ကိစ္စတွေကြာပြောပြတယ်အဲဟိုဟာတချို့မီဒီယာတွေဘယ်သူမှမသိတဲ့အကြောင်းအရာတွေသူတို့မှအများကြီးရှိပြည်သူလူထုကိုချမပြတဲ့အကြောင်းအရာတွေနော်အဲ့ဒီမှာသူတို့ဗီဒီယိုဖိုင်တွေတက်လာတယ်ဟုတ်တယ်မှာတင်ကားတွေရောင်းအောင်လုပ်နိုင်ခဲ့တယ်နော်တကယ်ကိုစကားဆားရဲ့တကယ်အပြင်းထန်ဆုံးထိုးစစ်နော်ဒူးချုပ်ဆိုးဝင်းကိုတိုင်ကိုကဲတဲ့ထိုးစစ်ကိုသူတို့တကယ်ကိုအတက်နိုင်ဆုံးအကောင်းဆုံးဟန်တားခဲ့တာဗောနော်ဟန်တားခဲ့တယ်ဒါပေမဲ့ဟိုဂျားထဲမှာသူတို့ပြန်ပြီးစုတ်တူလိုပါအောင်နဲ့ထုံထုတ်ထုတ်သွားတယ်ထုတ်သွားပြီးတော့ပြီးခဲ့တဲ့တရက်နှစ်ရက်မှာပြန်ပြီးတော့ဟုတ်ဆက်တိုးလာတယ်ကြံနေဖွင့်နဲ့ပြန်တိုးလာဟုတ်တိုးတော့ဘလို့တိုးလဲဆိုကိုပထမပြောခဲ့လို့ကိုတို့ရေနှုံမြောင်းနေရတက်လာရတယ်လို့မျိုးဟုတ်ဟုတ်ခိုးကြောင့်ခိုးဝဲခိုးကြောင့်ခိုးဝဲနဲ့အခုဘဘူးပြောမဟုတ်နော်ကိုရီတော့လည်းတကယ်ခိုးကြောင့်ခိုးဝဲတက်လာခဲ့ရတာပါတကယ်ဒါလည်းတကယ်အမှန်ပါပဲဝင်ခိုင်းအဲ့ဒီမှာအခုခြားခြားဘာလို့လဲဆိုကိုမှတချို့ဒါဟိုပြည်သူလူခြားပြလို့မရတယ်တချို့ဓာတ်ပုံတွေအကိုရီပါတကိုရီအချင်းချင်းတီးခွင်ရတဲ့ဓာတ်ပုံလေးတွေဆိုလို့ရှိရင်ရောက်လာတာပေါ့နော်ရောက်လာဘာလို့ရလဲဆိုဒီကောင်းလေးလမ်းဘေးကနေမြောင်းတူးပြီးတဲ့ဟောဟောကိုပါကိုတော့မြောင်းတူးနေရပြီမြောင်းတူးပြီးတော့ညီလေးတူကမြောင်းတူးခြင်းအပြင်တူကမိုင်းရှင်းမယ်မိုင်းရှင်းပြီးသားမိုင်းရှင်းမယ်ပြီးွားလို့ရှိရင်တူကမြောင်းကလူဥမာရင်စိုးလောက်တူးပြီးရှေ့ကလူကရင်စိုးလောက်တူးတူးသွားမယ်ပေါ့နော်တူးပြီးတော့မှရတဲ့မြေစာကိုဘေးကိုတင်တင်ပြီးတော့မှဒီလိုတကြောင်တို့ကြီးအဲ့မြောင်းနေတိုင်းခြိတဲ့မယ်ပေါ့ခြိတဲ့မယ်ဆိုလို့ရှိရင်တူကအားသားချက်ပါလိရှိလဲဆိုတော့ตัวสไนเปอร์ปิ้มขันอ่ะเหรอมียวเนี่ยนี่ดิโลนอกกองเนี่ยกงๆๆเนี่ยไล่ไปอาชีพกองอ่ะเนาะดิโลปอปยาเนี่ยตู้ပြီးတော့หลูเล้ပြီးตู้ป่ะเนาะหลูเล้ပြီးตู้ပြီးတော့โต้มั้ยဆိုလို့ရှင်တရက်ကိုเอปี200ตู้နိုင်တယ်တို့ปี200ชิโต้နိုင်တယ်อ๋อเอปี300ตู้နိုင်ปี300ชิโต้နိုင်တယ်ဒါပေမဲ့ကိုလူတွေอ่ะไอ้ตู้တဲ့အပေါ်ကနေကြိတ်ကြိတ်ထဲไล่တာကြိတ်ထဲไล่တော့ไอ้မြောင်းเนี่ยမြောင်းเนี่ยมาတကယ်ကို death body တွေရောဟိုတနက်တည်းရောပေါ့နော်အဲဒါအဲလိုအပုံလိုက်ပေါ့နော်ဒါဓာတ်ပုံနဲ့ဆန္ဒညီလေးကိုဟိုပြခဲ့တယ်ပေါ့နော်ဒါကတော့လာရနေတာကြည့်ပြီးလုံးဆက်ဓာတ်ပုံမဟုတ်ဘူးပေါ့နော်အဲ့ဓာတ်ပုံလည်းကိုဒီမှာရထတာရှိရပေါ့သူကအပေါ်ကနေပြီးတော့မှစီးပြီးတော့ကင်ထားတဲ့ခါကျတော့အခုအောင်တရားကလည်းတော်တော်ကြီးကိုအခုထတ်တိုးပြီးပရမခြေလန်းတော့ပွဲပြဲခဲ့တာညီလေးဒုတိယခြေလန်းဆိုရင်တော့မစင်းသားနဲ့ပေါ့နော်ဒါဒီအကြံတူနောက်လူတာသမဲဆိုပေမဲ့သူတို့ကဘာအခုကဘာသွားတူရလဲဆိုတော့အကြံတူတယ်နောက်လူပိုကြဆုံးတော့နာသမဲပေါ့နောက်လူနာသမဲဆိုလို့အခုတော့လက်ရှိဒီအွန်ဒီယာနဲ့ပတ်သက်ပြီးတော့မှဒီကေကိုကော့ပရာစစ်စင်မှုဖြစ်တဲ့အဲသူကပူတာဘောကိုတိုင်ကိုကဲပြီးတော့မှဒီကေကိုအနီးကပ်လုံနေတဲ့အလုံးလေးလေကိုတို့ဒါအတွင်းကိုယ်ရဲ့ခင်မင်းရင်းနှီးမှုအရာချို့ဟာလေးတည်ရတယ်ပေါ့နော်အဲပြီးရင်နောက်ထပ်တချို့စခန်းလေးလည်းဒါချိန်ချောက်ထတာလေးလည်းရှိတယ်အဲဒါလေးတွေကအကုန်ပြီးမှဗမာမြင်သွားမှာပေါ့နော်မပြီးခင်မြင်လို့ရှိရင်ဗမာတော့ကြားနေပါပြီအဲတော့ကြားနေတချင်းချင်းတကွမ်းကွမ်းနဲ့နေစဉ်ဖြစ်နေတာပေါ့နော်နေစဉ်ဖြစ်နေတာဒီဥစ္စာဆိုရင်တော့ဟာဗာလဲဆိုတဲ့ဟာမျိုးတော့ဒါနားဆွင့်နေလောက်ပြီပေါ့နော်အဆက်ပြီးတော့ကောင်းတဲ့နေနေပဲနားဆွင့်ထားပါပေါ့နော်ပြီးတော့တခုဟိုဟာဖြစ်တာဟိုဒါဘောကလည်းတခုဆိုရင်တော့ဟိုခုနပြောလို့ပေါ့တကယ်ချင်းဖြစ်နေရတော့မှလိုက်တစ်ချက်မပေးဘူးကိုမန့်တကြောင်မရေးဘူးပေါ့နော်လုံးဝဒီရနဲ့ပတ်သက်လို့ဘာမှဝင်ပြီးတော့ဒီမီဒီယာပေါ်မှာပေါ့နော်တက်ပြီးတော့ပြောချင်းဆိုချင်းသုံးဆွဲချင်းဒါမျိုးတိတ်မရှိတဲ့သူတယောက်ဆိုတော့ပေါ့နော်တကယ်ကိုရင်းနှီးမှပဲသိရတဲ့အကြောင်းအရာတွေကအများကြီးဖြစ်နေတာပေါ့အဲအကြောင်းဒါကြောင့်သူ့စီရနဲ့အခုကျွန်တော်ဒီလိုတော့ကျွန်တော်တို့ပြောနေပြီဆိုရင်သူ့စီမှာလည်းတင်းကောင်းနေအများကြီးရှိပါတယ်ပေါ့နော်မကြခင်လည်းတင်းကောင်းနေကြားရဖို့ရှိပါတယ်အဲ့တော့အားလုံးအဆုံးပါတဲ့အထဲမှာဒီတောင်ပိုင်းလဲဂျမနီခဲ့တော့ဘူးဆိုတဲ့ပုံစံမျိုးတော့မြင်နေရပြီပေါ့နော်မြင်နေရပြီကျွန်တော်ကတော့အဲဒီတက်ပို့ပြီးအားရကျင်တာပေါ့ပြည်သူကလည်းအဓိကတော့အားမလို့အားများစိတ်နဲ့ပြောတာပါပေါ့နော်အဓိကအဲခြားတပ်ဖွဲ့တွေကမြို့တွေရွာတွေတိမ့်နေတယ်ဆိုတဲ့အချိန်မှာတောင်ပိုင်းကိုလည်းဒီလိုမျိုးတိမ့်နိုင်တဲ့အထဲမှာပါစီခြင်းကြတယ်အဲပြီးတော့ဟိုတချို့ကြတော့ဒီလိုမျိုးအားများတဲ့ဟာကိုစစ်တပ်ဘက်ကကောင်တွေကထိုးခွဲတယ်ပေါ့နော်အထုတ်ခွဲသူတို့အတွက်အကွက်ရသွားဟုတ်တယ်အဲအဲ့လိုမျိုးပုံစံမျိုးစိတ်သက်စစ်စင်လောက်တာမျိုးလည်းရှိတယ်ပေါ့နော်အဲ့တော့ကျတော့ကျွန်တော်အနေနဲ့ကဟိုအားမလို့အားများဖြစ်ပြီးတော့ဝိုင်းပူတဲ့ဟာမျိုးကျွန်တော်ကပို့ပြီးတော့ဖြစ်စေချင်ပါတယ်ပေါ့နော်အဓိကတော့အကုန်လုံးကတော့သူ့အနေနဲ့သူစူးစမ်းနေကြတာဖြစ်တယ်ပြီးရင်တကယ်ကိုပြည့်ပြည့်တသားဆော်နေတဲ့ဟာတွေကကျွန်တော်ရောက်သွားတဲ့အချိန်မှာလည်းအများကြီးတွေ့ခဲ့ရတယ်ပေါ့နော်တကယ်ကိုလူငယ်ကောင်းဆောင်တွေကတကယ်ကိုဒီရာကိုနိုင်ကျင်စိတ်အောင်ကျင်စိတ်အပြည့်နဲ့ပေါ့နော်ရသမျှနီလန်းမျိုးစုံတုံးပြီးတော့ဆော်နေကြတယ်ဆိုတာကိုကျွန်တော်ဒီနေရာကနေတဘောလောက်လေးပဲပေါ့နော်အခုကျွန်တော်ပြောတာအရန်ပြောချင်နေတာအဖလိုအမရရန်ဖြစ်နေတာဒါပေမဲ့အခုလောက်လေးပဲကျွန်တော်ပြောပြခွင့်ရရအတွက်ပေါ့နော်ဒါလေးတော့နားလည်ပေးပါပေါ့နော်အဲနောက်တစ်ခုကဟိုဒါကလည်းကျွန်တော်တုံးတက်ရမှာဟာတစ်ခုပေါ့နော်မင်းအောင်လိုင်းကသူကဒီသူတို့ဘက်ကလှုပ်လာတဲ့အခုစိုက်ပါတစ်ခုရှိတယ်ဒါပါလဲဆိုတော့ဒီ simulation စစ်စင်ရေးတို့
อ่าเลยคุณน่ะโหจันชิมูจินบะเย็นหนองเออบะเย็นหนองเออออกจะดีๆโลหะမျိုးတွေကဗောเนาะ तू ကတကယ်တမ်းပြောရင်စစ်စင်ရည်တည့်ရက်ဆိုတာထက်ဗောเนาะ तू ကဒီနယ်မြေတွေကိုထိုးဖို့အတွက်မဟုတ်ဘူးဗောเนาะအဲဒီနယ်မြေတွေကိုဦးစားပေးမဟုတ်ဘဲနဲ့ तू ဌာနချုပ်တွေကိုတိမ့်ဖို့အတွက်သာဖြစ်တယ်ဆိုပြီးတော့ तू ကအဲ့ဘက်ကနေစိတ်သက်စစ်စင်လှုပ်လာကြောင်စဉ်းစားလို့မရဘူးနယ်မြေတွေကိုမင်းကမထိုးဘဲနဲ့မင်းကဒီဌာနချုပ်ကိုဘယ်လိုလုပ်မလဲဗောเนาะအဲ့ကြောင့်အဲ့ဟာနဲ့ပတ်သက်ပြီးတော့ तू ကြွကြော်နေတဲ့အတိုင်းဗောเนาะဌာနချုပ်တွေကိုတိမ့်မယ်ဆိုတာကောဖြစ်နိုင်ရဲ့လားလက်ရှိအခြေအနေရပါဘုံကဘာဖြစ်လို့လဲဆိုတော့ကျွန်တော်2021လောက်ကနေကဒီ KAI ဆိုတဲ့ဌာနချုပ်ကိုတိမ့်နေတာဘယ်နှခါမှမသိတိမ့်နေတာပါเนาะအဲ့ဒီတုန်းကအခြေအနေဆိုရင်ဘိုးသိပါလေဟိုဟိုဒီလိုမျိုးအဖွဲ့အစုံကြီးတိုက်ခိုင်းရတဲ့ဟာမျိုးမဟုတ်သေးဘူးသူ့အနေနဲ့ဆိုရင်ဒါမပြောင်းလိုက်နိုင်နဲ့ဆိုရင်ပါเนาะအဲ့တော့ KAI ဆို KAI ပဲ KNU ဆို KNU ပဲတလောက်ပဲရှိသေးတာအဲ့မျိုးအဖွဲ့အစုံကိုတပြိုင်တည်းကြီးသူတိုက်ခိုင်းရတဲ့အနေထားမဟုတ်သေးဘူးပါเนาะဒါတောင်မှပဲခွက်ခွက်လန့်အောင်သူဒါပြင်းခံရတာရှိတယ်ပါเนาะအဲ့တော့ကြဘုံဘွာအဲ့တုံကလေးကအချိန်တောင်မှဒီကောင်ခွက်ခွက်လောက်အောင်ပြင်းခံရတာဗောနော်အဲ့တော့အခုလိုမျိုးနေရာစုံအဖွဲ့စုံပြီးရင်အဖွဲ့တွေကလည်းအင်အားကြီးတဲ့ကြီးအားကောင်းတဲ့ကောင်းပြီးရင်အခုဆိုမျိုးတွေတစ်မျိုးပြီးတစ်မျိုးပြင်းခံနေရ80လားမသိနော်မျိုးပေါင်း80ဖြစ်သွားပြီနော်အဲအဲ့လိုမျိုးအထိလောက်ခံနေရတဲ့ဆိုတဲ့အချိန်မှာဌာနချုပ်တွေကိုတက်သိမ်းမယ်လို့ပြောတဲ့မြောင်းလိုက်စကားကိုဘယ်လိုပြောချင်ဘူးဂျုံခဲ့ရတဲ့ဟာလေးညောဂျုံခဲ့ရတဲ့ဟာတဲ့ကတပိုင်းဗောနော်ဂျုံခဲ့ရတဲ့တပိုင်းတမိုင်းနဲ့အရင်ပြောရမယ်လို့ရှင်ဇန်နဝါရီ4ရက်နေ့မှာလွတ်လပ်ရတယ်လေရည်အဲ့ဒါပြီးတာနဲ့ကိုဘာကဘာခိုင်တော့ခုတာဟုတ်နော်တော့ခုပြီးတော့ဆပြီးတော့မှအဲ့မှာဒါပြည်တွင်းတောင်းကျန်းသူဆိုတဲ့ဟာကဆတော့အရင်တော့ကိုဒီတင်ခဲ့ရတာပေါ့နော်ပြည်တွင်းတောင်းကျန်းသူဆိုအဲ့ကလေးကဆပေါ်စစ်တပ်ရန်သူကအဲ့ကလေးကဆပေါ်ခဲ့တာဟုတ်ဟုတ်နော်စစ်တပ်ကိုမကြိုက်တဲ့လူကအဲ့ကလေးကဆပေါ်ခဲ့တာပေါ့နော်အဲ့ဒီကလေးကနေအခြေတည်ခဲ့တဲ့ဟာဒီနေ့ဒီချိန်အထိခြားကဆနဲ့ဒီတော်လိုင်းတပ်ဖွဲ့တွေနဲ့ကတိုက်ပွဲဖြစ်နေခဲ့တာဌာနချုပ်တွေကိုဘယ်နှခါမှရခဲ့ဘူးလဲပေါ့နော်ဘယ်နှခါမှရဘူးဘယ်နှခါမှရခဲ့ဘူးလဲပေါ့နော်ဖုတ်ပြီးအဲ့တော့အခိုင်အမာစခန်းနေတော့ရခဲ့ဘူးလားမှန်တယ်ဟုတ်ဒါပေမဲ့ तू ကဘာလဲဆိုတော့ကိုတို့ဒီစီစဉ်မှာမှတခါပြောခဲ့ဘူးလေ तू ကဒီမြန်မာနိုင်ငံကြီးကလူနဲ့တူတယ်ဟုတ်ဟုတ်တော်လိုင်းကြီးဒီကပွေးဝဲရနာနဲ့တူတယ်ဟုတ်ဟုတ်စစ်ကောင်စီကလက်နဲ့တူတယ်ဟုတ်ဟုတ်နော်အဲ့တော့ပွေးဝဲရနာတနေရာလေးပေါက်ရင်တော့လန်းတစ်ဖက်ကကုတ်လို့နိုင်တယ်ဟုတ်ဟုတ်အဲနေလားဟာရအောင်ဆိုပြီးတော့မှကုတ်နေလို့ရတယ်အဲ့တော့ဒီတကူလုံးအနှက်ပွားလာတကူလုံးအနှက်ပွားလာပြီးကနှစ်ဖူးမှလည်းပွေးပေါက်ဟိုကအကုန်လုံးတကယ်ရောက်ရောက် तू ဘလို့မှကိုကုတ်လို့ तू မနိုင်တော့ဘူးမနိုင်တော့မနိုင်တော့တဲ့အချိန်နေမှာ तू ကဌာနချုပ်ကိုတိမ့်မယ်ဌာနချုပ်တွေကို तू တိမ့်ပြမယ်ဆိုတဲ့ဟာကအမှန်တကယ်တော့အယူပြောအယူယုံခွေးပြောခွေးယုံမရမှာပေါ့နော်ဆူတောင်းလေဆူတောင်းလေပေါ့နော်အဲ့လိုပဲပြောရမှာဇော်ဘုံကြီးပြောလို့ပဲဆူတောင်းလေဆူတောင်းပဲပြောရမှာပေါ့အဲ့တော့ तू ကဒီဌာနချုပ်တွေကိုသိမ့်မယ်ဆိုရင်ဌာနချုပ်တွေဘယ်နေရာလဲဆိုတော့မင်းသိရလားအရင်ဆုံးစမေးရမှာပေါ့နော်အဲ့တော့အေးအေးဆိုလို့ရှိရင်စပြီးတော့မှတရေတီခဲ့တာကလူလေးနည်းနည်းလေးနဲ့စပြီးတရေတီခဲ့တာဒီနေ့ဒီချိန်မှာရခိုင်ပြည်တပြည်လုံးကိုပြန်သိမ့်နိုင်တော့တဲ့အခြေအနေထိအေးကအင်အားကြီးတိုးပွားလာပြီတိုးပွားလာပြီဟုတ်ကြီးကျယ်လာပြီခမ်းနားလာပြီဟုတ်တယ်အဲ့တော့ဗိုလ်ချုပ်ထွန်းမြတ်နိုင်ကလည်းတကယ်ဦးကိုသူ့နေရာနေသူစကားထိုင်ပြောနေတာဟုတ်အဲ့တော့အေးဌာနချုပ်ဘယ်နေရာမှာရှိလဲလို့မလုပ်နိုင်သေးတော့ဘူးဘယ်နေရာမှာရှိလဲဆိုတာရခိုင်ပြည်သူလူထုတော့မသိဘူးဟုတ်မင်းအောင်လိုက်မပြောနဲ့ဟုတ်ဘယ်သူမှမသိဘူးဟုတ်မသိအောင်လဲရအောင်လျှို့ဝှက်ထားဟုတ်အဲ့တော့ကျန်တဲ့နေရာတွေရောအဘ KIA ဌာနချုပ်ကပဲမှာလိုင်စာမှာပြောတယ်လိုင်စာမှာအေး KIA ဌာနချုပ်ရှိပါလေဘလူးဘလူးပြောရဲလေဟုတ် KIA ဌာနချုပ်ကဘယ်နေရာမှာလဲဘယ်သူမှမသိဘူးအဲ့သူကနေသူဒီနေရာမှာဖြစ်နိုင်ခြေရှိတယ်ဟိုနေရာမှာဖြစ်နိုင်ခြေရှိတယ်လို့သာရန်တမ်းပြီးပြောနေတာပေါ့နော်အဲ့တော့တကယ်တကယ်မြေပြင်တပ်ဖွဲ့တွေတကယ်ဦးကိုတော်လိုင်းတပ်ဖွဲ့တွေတကယ်ဦးကိုအလုံးလုံးနေတဲ့နေရာတွေတောင်မင်းတို့လာတိုက်တာရလို့လားဌာနချုပ်ကြီးတိမ့်မယ်ဆိုတော့အိမ်မက်ကြီးကိုခဏထားပါအောင်ပေါ့နော်အဲ့တော့ဟိုသူတို့ပြောတဲ့ဟာကအရင်ဝေးလုံးနေတယ်ပေါ့နော်ဘလို့မှမဖြစ်နိုင်ဘူးလို့ယူဆလို့ရတယ်ပေါ့နော်အဲ့တော့ဒါမင်းအောင်လိုင်းအိမ်မက်တွေကတော့တကယ်ဦးကိုခရောက်ကြီးတွေဖြစ်နေပေါ့နော်ဆောင်းနေဆောင်းနေအိမ်မက်လို့ငေါ့မို့နှွေလဲအဲ့အိမ်မက်ပဲဆောင်းလဲအဲ့အိမ်မက်မိုးလဲအဲ့အိမ်မက်ပဲဆောင်းပေါ်တက်ကြရလေရှောက်ပြောနေရအဆင်ပဲဖြစ်သွားတယ်ပေါ့နော်အဲအဓိကဘုံကဟိုကျွန်တော်ပြောချင်တာလေအဲခုနကတော့ဒါတပွဲလေးကိုတိုက်ရတဲ့အချိန်မှာတော့မှသူတို့တားကိုဖွဲ့စည်းပုံပြက်ခဲ့တာပေါ့နော်ပြက်ခဲ့တဲ့အကြောင်းရင်းတွေလည်းအများကြီးရှိရပေါ့နော်ဟိုချို့စကန်းကြီးတွေဌာနချုပ်လောက်မပြောနဲ့ချို့စကန်းကြီးတွေကိုတိုက်ဖို့အတွက်သူတို့ဘယ်လောက်တောင်ရှင်းခဲ့ရလဲတမန်တမလုံးနီးပါပြုတ်သွားတဲ့စကန်းကြီးတွေပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးအနေထားအထိသူတို့ဖြစ်ခဲ့ရတာရှိတယ်အဲ့ကြတော့ဒီလိုမျိုးနေရာစုံနိုင်ငံရဲ့နေရာအနှံ့ပြားမှာတော်လိုင်းတပ်ဖွဲ့တွေအားကောင်းလာပြီးတော့နေရာနှံ့မှာတော်လိုင်းတပ်ဖွဲ့တွေရှိလာတဲ့အနေအထားမှာ तू ကဘယ်ဥစ္စာကိုဌာနချုပ်လို့ तू ကပြောသလဲပေါ့နော်ဘာကိုညှိနှိုးသလဲဆိုတဲ့ဟာကျွန်တော်တို့အတွက်တကယ်ကို
ဒီကောင်ဘလို့စိတ်ကူးမျိုးနဲ့ပြောတာလဲဆိုပြီးတော့တွေးရလောက်အောင်ဒီဖြစ်သွားတယ်ဗောနော်အဓိကတော့ဘလို့ပဲဖြစ်ဖြစ်သူ့အနေနဲ့ဖြစ်နိုင်စရာအကြောင်းမရှိတော့ဘူးဒါကိုကျွန်တော်ဘက်ကသူတွေကလည်းချူကတော့စိုးရိမ်ကြတယ်ဗောနော်အဲစစ်တပ်ကတော့ဒါကျွန်တော်ကရန်သူတို့ရန်သူလို့သဘောထားတာပဲအကောင်းဆုံးဖြစ်ပါတယ်အဲအဓိကကျောင်းလုံးအောင်အလုပ်ကိုလုပ်မယ်ပြီးရင်သတိထားတဲ့နဲ့ဟာသတိထားမယ်ကျွန်တော်စီအသည့်သတိအမြဲတမ်းရှိနေဖို့လိုတယ်ဒါပေမဲ့ဒီဇိုင်းမမတ်နဲ့ဆက်ပြီးတော့လှုပ်ဆောင်သွားဖို့လည်းအရေးကြီးတယ်ဗောနော်အခုကမြောက်လိုင်းဖြစ်နေတဲ့အချိန်ကဟိုသူ့ကိုယ်သူကိုယ်ရည်သွေးလွန်းနေတယ်သူ့တက်ဖွဲ့တွေကိုသူဟိုအရန်ကိုစိတ်နဲ့မြင့်တင်ပေးဖို့လိုအပ်လာလို့ဒီလိုမျိုးကပောက်တိကပောက်ကြစကားတွေပြောနေရတယ်ဆိုတော့အနေထားလောက်ပဲရှိတယ်ဒါပေမဲ့လည်းသူတို့ရုပ်မာတဲ့ဟာတွေကိုတော့ကျွန်တော်မေးလိုက်ဖို့မရဘူးပေါ့နော်အဲခုနပြောသလိုပေါ့ရှေ့ပိုင်းမှာတော့မှဟိုလုံးဝမဖြစ်နိုင်ခဲ့တာအခုလိုအခြေအနေဆိုရင်ပိုတော့မှစိုးသေးတယ်မင်းနေနဲ့ဆူတောင်းလို့ပဲရမယ်ပေါ့နော်ဆူတောင်းဘူပေါင်းကြီးပဲအဲ့တော့ကျတော့ဒီဌာနချုပ်တွေဒါဥတီပြီးတော့တိုက်ခိုက်မယ်ဆိုတဲ့ဟာကလည်းလုံးဝမဖြစ်နိုင်ဘူးဒါပေမဲ့ပြည်သူအနေနဲ့ကတော့ပေါ့နော်စီရီတီတရီပို့ရှိဖို့လိုတယ်အဲမင်းအောင်လိုင်ရဲ့စစ်တပ်ကအခုလုပ်နေတဲ့ပုံစံကဒီလက်နက်ကင်ထားတဲ့တော်လိုင်းတပ်ဖွဲ့တွေကိုလုတ်တယ်ဆိုတာထက်ပေါ့နော်လက်နက်မရှိတဲ့ပြည်သူကိုပို့ပြီးတော့ဥတီပြီးလုပ်နေတဲ့ပြည်ရဲ့တရားအခုနောက်ပိုင်းမှာပို့ပြီးတော့များလာတယ်ပေါ့နော်အဲ့တော့အဲ့လိုဟာမျိုးတွေကိုပဲပို့ပြီးတော့သတိထားပြီးဂယူဆိုင်စေခြင်းနဲ့အဲပြီးတော့ဒါတော်လိုင်းတပ်ဖွဲ့တွေနဲ့တော်လိုင်းပြည်သူတွေနဲ့ပေါ့နော်ဒီတက်ပို့ပြီးစီးလုံးလုတ်စေခြင်းနဲ့အဲ့ပြီးရင်ဒါငါတို့မထီသေးမပူသေးပါဘူးကွာဆိုပြီးတော့တွေးနေတဲ့သူတွေလည်းဒီချိန်မှာစဉ်းစားအသင့်နေပေါ့နော်အဲဆိုတော့စစ်တပ်နဲ့ပေါင်းနေသည်၍စစ်တပ်လိုပဲကြာလေသဘောထားခံရတော့မယ်အဲစစ်တပ်လိုပဲဒါချိန်မုန်းခံရတော့မယ်ဆိုတဲ့ဟာမျိုးကိုသိတင်တယ်တကယ်ကိုအမှန်တရားဘက်မှာရက်တည်ဖို့အတွက်ဒါအချိန်ရှိသေးတယ်ပေါ့နော်ချိန်မလွန်ခင်မှာဘဝတွေမဆုံးခင်မှာဆုံးဖြတ်ကြပါလို့ကျွန်တော်တို့ပြောချင်တယ်ပေါ့နော်အဲ့တော့သူ့ရဲ့စကားကတော့ဟိုမိုးရင်းအိမ်မက်ကရောက်ကြရပါလိုပြောမယ်သူရဲ့မိုးရင်းအိမ်မက်ကရောက်ကြရစကားတွေပေါ့နော်ဒီဌာနချုပ်တွေကိုတင်ပြမယ်ဆိုတော့အဲ့တော့အရင်နှုံးကဖြစ်တဲ့တမိုင်းကြောင်းလေးတွေနဲ့ပတ်သက်ပြီးတော့မှဒါဒီထဲမှာတော့ဒီစကားဝိုင်းလေးတွေမှာတော့ထည့်ပြောမသွားဘူးဒါကျွန်တော်တို့ရဲ့ဒါအမှတ်တရညစကားဝိုင်းကြလို့ရှိရင်ဒါဘယ်နေရာမှာဘယ်လိုမျိုးတကယ်ဟုတ်ကိုတနေရာတည်းကိုတော့ဝိုင်းပြီးတော့မှစစ်တပ်တစ်ခုလုံးဝိုင်းပြီးတိုက်တာတောင်ပဲဘယ်လိုမျိုးဒုက္ခတွေဖြစ်ခဲ့တယ်ဘယ်လိုဗျာများခဲ့တယ်ဆိုတဲ့ဟာကိုကျွန်တော်တို့အမှတ်တရညစကားဝိုင်းမှာထပ်ပြီးတော့မှကျွန်တော်တို့ like ခဲ့ရတာများသလားပြေးခဲ့ရတာများသလားဆိုတဲ့ဟာပေါ့နော်အဲဥစားတွေကိုကျွန်တော်တို့ဒီအမှတ်တရညစကားဝိုင်းလေးမှာကျွန်တော်ဆက်ပြီးတော့ပြောပြပေးပါမယ်ဟုတ်အားလုံးပဲကျေးဇူးတင်ပါတယ်